အလုံးပဲမင်္ဂလာပါခုတင်ဆက်ပြီးကျင်တဲ့ဇလန်လေးကတော့ကံကြီးထိုက်သူမိသီဆိုတဲ့ဇလန်လေးပဲဖြစ်ပါတယ်ဇလန်စာမိသီတယောက်ရင်မြောင်းနဲ့မှာ၅ဖက်နေပါတယ် မီတီရဲ့အဖဦးအောင်လူတယောက်မီတီကိုအောင်းသောဖို့လိုက်ရှာရင်းငါးဖန်းနာကိုမြင်တော့မင်းကလေးဖြစ်ပြီးငါးဖန်းရသလားအောက်ကုတုအလုတ်တွေလောက်ရသလားဆိုပြီးတုံနဲ့ရယူဆုံးမပါရတယ်။ဒါကိုငါးယောက်ပြန်လာတဲ့ငစင်းတဲမဒေါတင်ရွှေမြင်တော့ဝင်ရောက်တာကယောက်ျားဖြစ်သူဦးအောင်လူကိုအပြစ်တင်ရန်တွေ့ပြောဆိုပါရတယ်။ဒေါတင်ရွှေဟာမွေးလာကလေးကတန်ငါလို့ကိုလောက်ကန်ရွတ်တန်မူဝမ်းချောင်းပြူလာသူဆိုတော့စိတ်ချန်ကိုချန်ပြောချမ်းတာတွေနဲ့ကြီးပြင်းလာသူတယောက်ဖြစ်ပါရတယ်။မီတီကလည်းသူ့ရဲ့မေဒေါတင်ရွှေအတိုင်းဖြစ်တည်လာတာမဆမ်းမှုပေါ်ဗျာ။ဦးအောင်လူကတော့စင်းရဲပေမဲ့ဘာသာရေးလိုက်စားသူတယောက်ဖြစ်ပါရတယ်။ဒီနေ့မှတော့မီတီ ရန်ငိုပြိအိမ်ပြန်လာပါတယ်တာကူသူ့ရဲ့အမီဒေါတင်ချွေကဘာဖြစ်လို့ငိုပြန်လာတာလဲလို့မြင်တော့ရွာတွေကပေတုတို့အဖွဲ့ကငစင်းတဲမရဲ့သမီးလူအလောင်ပြောင်ပြိဝိုင်းစားကြလို့ငိုလာတာလို့ဆိုပါတယ်တာကူမိတိရဲ့အမီဒေါတင်ချွေကမခံမရနိုင်ဖြစ်ကားဝါတို့တချောင်းပေးပြီးဒီတုံးနဲ့ပေတုဆိုတဲ့အကောင်ကိုတီအောင်ရိုက်ခဲ့ဖြစ်လာတဲ့ပြဒနာအမီရှင်းမဲ့ဟုဆိုကားပေးလိုက်ပါတယ်မိတိကလည်းတီအောင်ရိုက်ပြမဲ့လို့ကျုံးဝါကတုံးကိုဆွဲပြီးထွက်သွားပါတယ်မကြပါဘူးမိတိလည်းပေတုရိုက်မှုနဲ့လူကြီးအိမ်ရောက်သွားပါတယ် ဦးအောင်လူတယောက်ဖះရှိခိုးနေပါတယ်မိတီတယောက်ကြောင်းတော်ဘုပြင်စင်ပြီးကြောင်းတော်ဘုအဖေဖြစ်သူဦးအောင်လူစီမောဘိုးတောင်းပါတယ်အဖေဖြစ်သူဦးအောင်လူကဖះရှိခိုးနေလို့ခဏဆောင်ပါသမီးရဲ့ဖះရှိခိုးပြီးပေးပါမယ်ဟုဆိုတော့မိတီကအဖေဖះရှိခိုးတာအကြာကြီးသမီးမဆောင်နိုင်ဘူးအခုပေးပါကိုသားသမီးကိုမွေးတော့ကမွေးထားပြီးအခုပေးလို့အဖေကိုရိုင်းစိုင်းစွာအော်ဟစ်ပြောဆိုပါတယ်အဲ့ဒီချိန်မှာပဲမိခင်ဖြစ်သူဒေါ်တင်ရွှေငားယောင်းပြန်လာပြီးသူ့ရဲ့သမီးမိတီကိုမုံဘိုးထုတ်ပြီးကရောင်ကြက်ဖြစ်သူဦးအောင်လူကိုအပြစ်တင်ရန်တွေ့ပြောဆိုပါတယ်ဦးအောင်လူကတော့ဒေါ်တင်ရွှေသူ့သမီးကိုအလိုလိုက်မြောက် ပြန်ပြတာတွေကိုလုံးဝမကြိုက်ပါဘူးပြောမရလို့ဒါဒီတိုင်းနေရသူဖြစ်ပါတယ် တော်တင်ရွှေကတော့သူ့ရဲ့သမီးမီတီကိုအရွယ်ရောက်လာတာနဲ့သူ့ရဲ့အမွေဖြစ်တဲ့ငးရောင်နီးပညာတွေပါအကုန်သင်ပေးပါရတယ်။မီတီကလည်းမိခင်တော်တင်ရွှေရဲ့အမွေတွေကိုအကုန်ယူပါရတယ်။အပြောအဆိုကြမ်းတမ်းတာတွေကစပါပေါ်ဗျာ။အခုဆိုမီတီလည်းငစင်းတယ်မှာပေါ့ဆလေးတယောက်ဖြစ်နေပါပြီ။ဥအောင်လူနဲ့တော်တင်ရွှေတို့ဟာမီတီရဲ့အပြည့်နောက်ထပ်အသားတယောက်သမီးတယောက်လည်းရှိနေပါသေးတယ်။သူတို့နှစ်ဦးကဖခင်ဖြစ်သူဥအောင်လူရဲ့တုံသင်ဆုံးမမှုအောက်မှာရှိနေတော့မိမာရီသာရှိတဲ့အသားနှစ်သမီးများဖြစ်လာကြပါရတယ်။စာကိုလည်းအလွန်ကြိုးစား၍စာတော်တဲ့ကလေးများဖြစ်လာကြပါရတယ်။ဒီနေ့မှအတန်းပိုင်း ဆီယမ်မအမီတီရဲ့အင်ကိုလိုက်လာပြီးမိတီရဲ့ကြောင်မတက်တဲ့အကြောင်းစောင်းဝဲဘဲမှာဘာသာသောကြားတဲ့အကြောင်းကိုအဖေဖြစ်သူဥအောင်လူစီမာတိုင်ကြားပါတယ်ဥအောင်လူဟာဖောက်ငင်တရားဖြစ်နေလို့မိတီကိုကောင်းစီကျင်သောစန္တာနဲ့ကြောင်မတက်တာရဲ့စောင်းဝဲကြားတဲ့အကြောင်းကိုပြောကမိတီကိုပြောစုဆုံးမပါတယ်ဒါကိုအမိဖြစ်သူတော်တင်ချွေကမဆုံးမတဲ့အပြင်မိတီရဲ့ရှင်မကာွယ်ကကျမရဲ့တမီမိတီစောင်းဝဲကြားတာကိုအရေးကြီးခွင့်ချက်လို့ဖြစ်ဖြစ်ပြောပါဥအောင်လူရဲ့ဆီယမ်မကလာတိုင်နာကိုမိုးချုပ်ပစ်ချတာကြာနေတာပဲလို့ဆိုပါတယ်မိတီကလည်းစောင်းဝဲ မအောင်လည်းသမိကအမေတို့ကို၅ရောင်ကျွေးပါလို့ပြောရာဦးအောင်လူကဒေါသထွက်ပြီးပြောဆိုရာမှာတော်တင်ချွေနဲ့တယောက်စခုံးစကားများရင်နဲ့ရန်ဖြစ်ကြပါတော့တယ်။မိတိကဓာတူအလုံးဟာဆ ्याम မကြောင့်ဖျားတာဆိုပြီးဆ ्याम မကိုရန်လာတွေ့ပါတယ်။ပဇက်ကလည်းရိုင်းစိုင်းစွာပြောပြီးဆ ्याम မကိုပါးရိုက်လိုက်ပါတယ်။ဆ ्याम မကလည်းမိတိရဲ့ yai ချက်ကြောင့်အပြင်းတို့လက်ချတော့ပါတယ် မီတိလေကျောင်းဆက်မှတ်တတော်ပဲမူယာမာယာပလီပလာတွေနဲ့ငားရောက်နေပါတယ်။ယောက်ျားလေးတွေကလည်းငားဝဲချင်းလို့မဟုတ်ပဲမီတိကိုပိုးချင်းပန်းချင်းငန်းချင်းနာတွေကြောင့်မီတိစီမားငားလာဝဲကြပါတယ်။အဲ့ဒီတဲမှာနိုင်ငံခြားပြန်ကုမြောင်လဲပါပါတယ်။ကုမြောင်ကမီတိရဲ့အလှကိုသဘောကျကမီတိစီမားနေတိုင်းငားလာဝဲပါတယ်။ဒီနေ့မဟုတ်အမြဲတမ်းတွေးပါမြင်ပါများလာတော့မီတိနဲ့ကုမြောင်တို့ချစ်သူတွေဖြစ်သွားကြပါလျော်ဗျာ။မီတိကသူနဲ့ကုမြောင်တို့ချစ်သူဖြစ်တဲ့အကြောင်းကိုသူ့ရဲ့အမေတော်တင်ချွေကိုပြောပြပါပါတယ်။သူ့အမေတော်တင်ချွေကလည်းနိုင်ငံခြားပြန်တတိသာဆိုတော့သဘောမကြပဲပဲ ပြပါမလဲသူတို့ပါချမ်းသာတော့မယ်ဆိုပြီးမတော်လောဘတွေနဲ့အပြ ёр ကြီးပျော်နေကြတာပါပဲဗျာဒီနေ့မှာတော့နိုင်ငံကြားပြန်ကူမြောင်းနဲ့မိတီတို့လမ်းလျှောက်လာမှာကူမြောင်းနဲ့လူကြီးချင်းသဘောတူထားတဲ့မတ်တင်စာမြင်သွားပြီးဓာတ်ပုံရိုက်ကနိုင်ငံကြားပြန်ကူမြောင်းရဲ့အမေကိုပြပါတယ်ပြီးတော့မိတီရဲ့နောက်ចောင်းတွေကိုလည်းအစားအသောက်ပျော်ပြပါတယ်ကူမြောင်းရဲ့အမေဟာငားသားလေးတော်ရေတိမ်နစ်တော်မှာပဲဆိုပြီးမတ်တင်စာနဲ့ချက်ချင်းပြတာကသတင်းစာထဲတော်ညာထည့်လိုက်ပါတယ်အဲ့ဒီဂျော်ညာကိုမိတီနဲ့သူ့ရဲ့မိတော်တင်ချွေတို့ဖမ်းမိပြီးစိတ်တူတော်သားထွက်ကငါ့ကိုအလေးနဲ့ထုရ အကူမထူမီပဲလက်ကိုထူမီတော့ပါရဲပဝင်းကျင်ကလူတွေကိုလည်းအလကားနေရင်စောင်းမြောင်းပြောနေပါရဲပဝင်းကျင်ကလူတွေကလည်းဒီမခနိုင်တော့ရံနေဖြစ်ကုန်ကြပါရဲဗျာမိတိရဲ့အကူတူတွေကအကျိုးပေးဖို့အချိန်တန်လာပြီထင်ပါရဲ့ဗျာမိတိအိမ်နေချင်းအိမ်မက်ထဲမှာငါးကောင်းကြီးကမိတိရဲ့နောက်ကိုလိုက်လာပါရဲမိတိနဲ့လန်နုကအရန်ကြောက်နေပြီးငိုနေရှာပါရဲဗျာ ဒီနေ့မှာမိတိလန်းချောက်လာစဉ်ကုမြောက်အောင်နဲ့မတင်သာတို့ရဲ့အတွေ့ကိုတွေ့သွားပါတယ်မိတိတယောက်စိတ်တူဒေါသထွက်ပြီးရွာရဲ့ကတရွာလုံးရဲ့အော်ကျော်လန်အမှုယူချက်ကြီးဆိုတဲ့လူကိုယူလိုက်ပါတယ်ချက်ကြီးကိုယူပြီးအိမ်ခေါ်သွားရာအဖေဖြစ်သူဦးအောင်လူကရွာရဲ့အော်ကျော်လန်ချက်ကြီးကိုယူရမလားဆိုပြီးစိတ်ဆူဒေါသထွက်ကမိတိကိုဆူပါတယ်ချက်ကြီးကလည်းအိမ်မမရောက်သေးရောက်မှကိုရိုင်းစိုင်းတဲ့စကားလုံးများနဲ့ပြောဆိုတာကြောင့်ဦးအောင်လူကလက်သည်နဲ့ချက်ကြီးကိုထိုးလိုက်ပါတယ်မိတိကသူ့ရဲ့ယောက်ျားချက်ကြီးကိုထိုးရမလားဆိုပြီးအဖေဖြစ်သူဦးအောင်လူကိုအားကုန်တွန်းပြလိုက်ရာဦးအောင်လူလည်းတွေးထွက်တမ်းယူဖြစ်ကလဲကျတော့ ပါရဲဥအောင်လူဟာသမိမိုက်သမိမိုက်ပြင်စံဏ္တိယကံထိုက်တော်မှာပဲမိုင်လုံးကြီးတဲ့သမိဟုဆိုလိုက်ပါရဲမိတိလည်းသူ့ရဲ့လောရအတွက်ចောင်းလង្ការပြင်းပြီပြាပြ í တော်တာပါပဲဗျாသူ့ရဲ့အာគុတုကံတွေចောင်းသူ့ရဲ့နောက်မှာငါးကောင်းကြီးကလိုက်နေပါရဲငါးကောင်းတွေကိုထူသက်ခဲ့တဲ့အာគុတုကံတွေပေါ့ဗျာပြင်းပြင်းနဲ့ရောအပြင်းဖက်တို့ရောက်ရှိသွားပါရဲရောပြင်းဖက်ရောက်มาပဲမိဘကိုပြမမိတဲ့ကံတွေចောင်းမြေမျိုးကမိတိရဲ့ဘဝဆုံးသက်သွားပါရဲအလုံးကိုជ ேசு တင်ပါတယ်ဗျာ